ထောင်ရန်ရှိသကခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်85ဥရှိန်ဟွာနှင့်ဒေါတာစိန်အီစီရင်ထုံးအော်ဒီယိုဘွတ်ကိုအထက်တန်းရှိနေဥအောင်ခိုင်ဦးအထက်တန်းရှိနေထော်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဥထိန်လေးဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမအပြင်းစင်မှုဥက္ကဋ္ဌအဖြစ်ဦးမျိုးမြင့် အပေါ်ဝင်များအဖြစ်ဒေါက်တာမန်သက်ဆန်နှင့်ဦးအေးစံတို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့အစည်းတွင်ဦးရှိန်ဟွက်နှင့်ဒေါ်ထားစိန်တရမမှုတွင်ကွယ်လွန်သူတရလူဣတရဝင်ကိုစလဲအဖြစ်ဂျိုင်ညစ်သူအားလုံးကိုထည့်သွင်းခြင်းမပြုလျင်အမှုတစ်ခုလုံးရစဲခြင်းရှိမရှိ ရလေမွားဟာကျညာပေးစီလိုသောဝေပုံစုသည်၎င်းဆက်ဆန်ခွင့်ရှိသည့်ဝေပုံစုအတိုင်းမှန်နေလျင်တရဝင်ကိုစလေများပြည်စုံစွာမထည့်သွင်းုံမျှဖြင့်အမှုတမှုလုံးရစဲမသွားခြင်းဥွှေအောင်းနှင့်ဥွှိန်ဟွက်တို့သည်ကွယ်လွန်သူဥွှ�ဝမ်ဤညည်ယင်းတော်ဆက်သူများဖြစ်ကြသည်ဥွှ�ဝမ်ဤဇနီးတော်တင်နှင့်ဥွှေအောင်းတို့ကငွေကြက်၃၀၀၀တန်အသောအောင်းတို့ကိုဝယ်ယူခဲ့ရာဥွှေအောင်းက ကျက်တတောင်းထဲဝင်သည်ဓာတင်နှင့်ဥွှ�ဝမ်တို့ွယ်လွန်ရဥွှ�ရောင်နှင့်ဥွှိုင်ဟွှတ်တို့သည်ဥွှ�ဝမ်ဤအမွေကိုဆက်ခံကြသည်ဥွှ�ရောင်ကမွန်ပြီနယ်တရားရုံတွင်အချင်းဖြစ်အဆောက်အုံဤသုံးပုံတပုံကိုပိုင်းဆိုင်သောမောဟကြီးညာဘี้ยန်နှင့်ကျန်အစိအပိုင်းကိုအမွေခွဲဝေပေးစီရန်တရားဆွဲဆိုသည်အမှုဆွဲဆိုစဉ်အတွင်ဥွှ�ရောင်ကွယ်လွန်သည်။ဖြင့် စနီးဒေါထားဆိုင်ကိုတရဝင်းကိုစလဲအဖြစ်ထည့်သွင်းကြောင်းဝွန်ပြင်းနေတရားယုံကအမိန့်ချသည်ထို့နောက်တရရဲ့ပြိုင်ဥရှိန်ဟွက်ဗတ်မဥွှေအောင်ဤနေရာတွင်တရဝင်းကိုစလဲများပြည့်ပြည့်စုံစုံထည့်သွင်းထားခြင်းမရှိ၍အမှုရဲစဲသွားပြီဟုဆိုကာအမှုကိုပလက်ပေးရန်ရှားထားသည်ဝွန်ပြင်းနေတရားယုံကရှင်းရှားထားချက်ကိုပလက်လိုက်သည့်ဖြင့်ဥရှိန်ဟွက်ကဗဟုတရားယုံတွင် ဤပြင်းစင်မှုကိုလျှော့ထားခြင်းဖြစ်သည်။ဆုံးဖြတ်ချက်တရမမှုတမှုတွင်တရလိုွယ်လွန်သွားသောအခါအမွေစားအမွေခံတအူးထပ်ပူ၍ကြံ့ညစ်တီတွင်အားလုံးကိုတရဝင်ကိုစလဲအဖြစ်ထည့်သွင်းခြင်းမပြုလျင်အမှုတစ်ခုလုံးရဲဆဲခြင်းရှိမရှိဆိုသောအချက်မှာအမှုဤဖြစ်ရအပေါ်တွင်မူတည်ပေသည်။ထမှန်ဆုံးဖြတ်ချက် ဤအမှုတွင်ဥွှေအောင်းကအချင်းဖြစ်ဥပစာဤ၃ပုံတပုံကိုမိမိပိုင်ဆိုင်သောမောဟကြီးညာပေးစီရန်ဆွဲစုထားခြင်းဖြစ်သည်။လျှောက်ထားသူတင်ပြသည့်အတိုင်းဥွှေအောင်းကွယ်လွန်သောအခါဩရတတာကြံ့ရင့်ပါမူတော်ထားဆိုင်သည်။ဥွှေအောင်းကြံ့ရင့်သောအမွေဤ၄ပုံ၃ပုံကိုဆက်ခံခွင့်ရှိသည်ဖြင့်ဥွှေအောင်းဆွဲစုသည့်အတိုင်းမှန်ပါလျင်ဥပစာဤ၄ပုံတပုံကိုတော်ထားဆိုင်ကပိုင်ဆိုင်ခွင့်ရရှိမည်ဖြစ်သည်။ သောဖြေရာအမှုတွင်ဥှွှေအောင်ဤဩရတတာမပါဝင်စေကမူဒေါထားဆိုင်သည့်အချင်းဖြစ်ဥပစာဤလေးပုံတပုံကိုပိုင်ဆိုင်သောတရားယုံခကျညာပေးနိုင်သည့်ဖြစ်၍ဥှွှေအောင်ဤဩရတတာကိုတရားဝင်ကိုစလည်းအဖြစ်မထည့်သွင်းုံမျှဖြင့်အမှုတမှုလုံးမှာရဲစဲသောရံအကြောင်းမရှိချေ။လျှောက်ထားသူအတွက်ဥထွန့်ရွှေကိုစားဒေါဝင်းတင်ဘဟုတရားယုံရှိနေကရေးသားလျှောက်လဲချက်တင်သည် လျှောက်ထားခံရသူအတွက်ဥနီနီယုဘโหတရားယုံရှိနေတရားရဲအကြံပေးဥတင်ထွန်းဥရွှေအောင်နဲ့ဥချိန်ခွက်တို့သည်ဥလောင်ကွန်ဆိုသူ၏တားများဖြစ်ကြပြီးကွယ်လွန်သူဥဆွေဝမ်၏ညီရဲ့ရင်တော်ဆက်သူများလည်းဖြစ်ကြသည်ဥဆွေဝမ်၏ဇနီးကွယ်လွန်သူဒေါ်တင်နှင့်ဥရွှေအောင်တို့သည်မောလမြိုင်မြို့ မင်းကလေးကြောင့်အမတ်စက်နှဲ့ဟုခေါ်တွင်သည့်အစောင်းအောင်းကို1962ခုနှစ်အတွင်းတွင်အဖိုးငွေ7000ပြန့်ဝယ်ယူခဲ့ရာဥွှေရောင်က7000ထဲဝင်ခဲ့သည်ဟုအဆိုရှိသည်ဥွှေရောင်ကယင်းအစောင်းအောင်းအောက်ထပ်တွင်၎င်းဥွှေ့ဝမ်နှင့်ဒေါ်တင်တို့မိသားစုကအပေါ်ထပ်တွင်၎င်းနေထိုင်လာခဲ့ကြသည်ဒေါ်တင်နှင့်ဥွှေ့ဝမ်တို့ကွယ်လွန်ရာဥွှေရောင်နှင့်ဥွှိန်ဟွတ်တို့သည် ဥွှေဝံဤအမွေကိုဆက်ခံကြသည်ဟုအဆိုရှိသည်ဥွှေအောင်ကမွန်ပြည်နယ်တရားရုံး1984ခုနှစ်တရားမကြီးမှုအမှတ်53မာတွင်အချင်းဖြစ်အစောင်းအုံဤ3ပုံတပုံကိုပိုင်ဆိုင်သောမဟာကြီးညာဘေးရန်နှင့်ကြံအစိမ့်အပိုင်းကိုအမွေခွဲဝေပေးစေရန်တရားစွဲဆိုသည်အမှုဆွဲဆိုထားစဉ်အတွင်1986ခုနှစ်လီလာပိုင်းရှိရနေတွင်ဥွှေအောင်ကွယ်လွန်သွားသဖြင့် စနေဖြစ်သူဒေါက်တာဆိုင်ကိုတရဝင်းကိုစလည်းအဖြစ်ထည့်သွင်းကြောင်းမွန်ပြည်နယ်တရားရုံးက1986ခုနှစ်6လပိုင်း4ရက်နေ့တွင်အမိန့်ချမှတ်သည်။ထို့နောက်တရပြိုင်ဦးချိန်ဟွတ်ဘတ်မှ ဥွှေအောင်၏နေရာတွင်တရားဝင်ကိုစလည်းများပြည့်ပြည့်စုံစုံထည့်သွင်းထားခြင်းမရှိ၍ဥွှေအောင်ဆွဲစုသောအမှုမှာတရားမကျင်ထုံးဥပဒေအမိန့်နှဆနှစ်နီးသုံးအရာရဲစဲသွားပြီဟုဆိုကာအမှုကိုပလက်ပီရန်ရှားထားသည်မွန်ပြည်နယ်တရားရုံးကရှင်းရှားထားချက်ကိုပလက်လိုက်သည်ဖြင့်ဥရှိန်ဟွက်ကဗဟုတရားရုံးတွင်ဤပြင်စင်မှုကိုရှားထားသည် မွန်ပြည်နယ်တရားရုံးသည်ရှောက်ထားသူဤရှောက်ထားကို၁၂ရက်၈လ၁၉၈၇ရက်စွဲပါနေ့စဉ်မှတ်တမ်းအမိအရာပလက်ရာ၌အကြောင်းတစုံတရာပြသထုတ်ခြင်းမရှိကြောင်းတွေ့ရှိရသည်။စီရင်ချက်တွင်မြီတိအချက်အလက်များပါရှိရမည်ဖြစ်ကြောင်းတရားမဂျင်ထုံးဥပဒေအမိ၂၀နည်း၄နှစ်တွင်ပြဋ္ဌာန်းထားသည်။မွန်ပြည်နယ်တရားရုံးဤအမိသည့်ရှင်းပြဋ္ဌာန်းချက်များနှင့်မညီညွတ်ကြောင်းတွေ့ရသည် ထို့ပြင်မူလာယုံသည်အဆုံးအဖြတ်ပြုသည့်ပြေတနာကိုညီတိအချက်များအပေါ်အခြေခံ၍ဆုံးဖြတ်ကြောင်းပေါ်ပြတ်ထားခြင်းမရှိ၍ရင်းအမိတ်မှားသည့်မှန်သည့်ကိုဗဟုတရားယုံကစစ်စရာ၌မူလာယုံ၏အမြင်ကိုတိခွန့်ဆုံးရှုံးရသည်ကိုသတိချက်တင်ပြီ။တရပြိုင်ဘက်မှအမှုကိုပလက်ပေးရန်လျှောက်ထားသည့်လျှောက်လွှာကို1989ခုနှစ်၊၄လပိုင်း၉ရက်နေ့ရက်စွဲတက်ထားကြောင်းတွေ့ရသည် ရှင်ရှောက်လာကို1988ခုနှစ်ခုနှစ်လပိုင်းကိုရည်နေတွင်တင်သွင်းသောမူလယုံဤကိုရက်ခုနှစ်လ1989ရက်စွဲပါ၄၀မှတ်တမ်း၌မှတ်တမ်းတင်ထားကြောင်းတွေ့ရသည်ရက်စွဲမှရင်ကြောင်းကိုမူလယုံဤ၄၀မှတ်တမ်းတွင်ဖြစ်စေအကြံပိချက်ရေးသားတင်ပြသောတရားရေးဝင်ထမ်းအစစ်နှစ်ဤအကြံပြုချက်တွင်ဖြစ်စေညွန်ပြထားခြင်းမရှိသည်ကိုတွေ့ရသည် အမှန်ဆိုတော့ရင်းမာရင်ချက်ကိုညှုံပြ၍လိုအပ်သလိုပြင်ဆင်စေသင့်သည်။ဒေါ်ထားစိန်အားကွယ်လွန်သူတရရလို့ဥွှွှေအောင်ဤတရဝင်ကိုစလဲအဖြစ်ထည့်သွင်းပြီးရင်ရှားထားသော59ရက်5လ1986ရက်စွဲပါရှားလွားကိုဥနီနီယူဆိုသူကလက်မှတ်ရေးထိုးထားပြီးဒေါ်ထားစိန်ကလက်မှတ်ရေးထိုးထားခြင်းမရှိကြောင်းတွေ့ရသည် ဦးနီနီယူသည်တရရလဥွှေအောင်ထံမှရှိနေကိုဇလဲစားရာခဲ့သည်မှန်တော်လေဥွှေအောင်ကွယ်လွန်သွားသည့်နှင့်ကြပြိုင်နေဦးနီနီယူသည်အမှုတွင်ဆက်လက်ဆောင်ရွက်ခွင့်မရှိတော့ချေဒေါတာဆိုင်ကဦးနီနီယူအားရှိနေကိုဇလဲစားပေးထားကြောင်းမွန်ပြင်းနေတရားရုံးအမှုတွဲနေစဉ်မှတ်တမ်းတွင်မတွေ့ရချေကိုဇလဲစားလည်းမရှိချေဤအခြေအနေတွင်ဦးနီနီယူဤလျှောက်ထားချက်သည်တရားဝင်သည်ဟုမဆိုနိုင်ချေ တို့ရာတွင်ယင်းလျှောက်လော်ပေါ်၌တရေပြိုင်ဤရှိနေခမကန့်ကွက်ကြောင်းပြည်နယ်တရားစီရင်ရေးအဖွဲ့အုပ်ကထားမှတ်ထားကြောင်းတွေ့ရသည်တို့ဖြစ်၍ဒေါတာစိန်အားဥွှရောင်ဤတရားဝင်ကိုယ်စားလှယ်အဖြစ်ထည့်သွင်းပေးရန်လျှောက်ထားချက်သည်ဥပဒေနှင့်ညီညွတ်မှုမရှိတော့လေမူလ young တွင်ဖြစ်စေဤပြင်းစင်မှုတွင်ဖြစ်စေယင်းချွတ်ချော်မှုကိုတဖတ်မှကန့်ကွက်တင်ပြထားခြင်းမရှိ၍ ရင်ချွတ်ချော်မှုကိုအကြောင်းပြုပြီးဒေါ်ထားစိန်အားတရားဝင်ကိုစလဲအဖြစ်ထည့်သွင်းသည့်အမိန့်ကိုဆက်ဖက်ရန်မတင်ပေ။တို့ရားတွင်တရားရုံများသည့်ရင်ချွတ်ချော်မှုမျိုးမပေါ်ပေါက်စေရန်အထူးတိတိချက်ရန်လိုသည့်မူလရုံးကဗဟုတရားရုံမှအမှုတွဲပြန်လဲရရှိသည့်အခါဒေါ်ထားစိန်ကရှိနေငှားသည့်ကိုစလဲစာကိုတောင်းယူ၍အမှုတွဲ၌မှတ်တမ်းတင်ထားရန်ဝင်ပြနေသည့်တရားရုံအားညွှန်ကြားလိုက်သည်။ လျှောက်ထားသူဤရှိနေကဒေါ်ဖြံဥတင်ရွှေပါနှစ်နှစ်မောင်ဂျင်ဝင်းဥမွှာဤတရဝင်းကိုစလဲစီရင်ထုံးကိုကူကား၍ဥရွှေအောင်ဤအောရတသားကိုတရဝင်းကိုစလဲအဖြစ်ထဲသွင်းခြင်းမပြုခြင်းကြောင့်ဥရွှေအောင်ဆွဲဆိုသောအမှုမှာတရမကျင်ထုံးဥပဒေအမိန့်၂၂နီး၃နှစ်အရရဲစဲသောကြောင့်တင်ပြလျှောက်ထားသည်လျှောက်ထားခံရသူဤရှိနေက ဟာပီပာငားနှင့်နိုင်ငံတော်ကုတန်ရောင်းဝယ်ရေးပန်းပါနှင့်နှင့်စူပရာမိုးနီယန်နှင့်ဒေါ်ယုံပါခွနှင့်စီရင်ထုံးများကိုကိုကရွေဥွှရောင်ဤအောရတတာဆိုသူအားတရားဝင်ကိုစလက်အဖြစ်ထဲသွင်းခြင်းမပြုရုံများဖြင့်အမှုရဲစဲခြင်းမရှိချောင်အကျယ်တဝင့်တင်ပြရှောက်ထားသည်စူပရာမိုးနီယန်အမှုတွင်တရားပြိုင်တူဖြစ်သူဥဝနအွယ်လွန်သောအခါ ဩရတတာကြံရီကြောင်းမပေါ်ပေါက်သဖြင့်ဇနီးဖြစ်သူဒေါ်ယုံကိုသာလျှင်တရားဝင်ကိုယ်စားလှယ်အဖြစ်ထည့်သွင်းရန်လိုသည်ဟုဆုံးဖြတ်ခဲ့ခြင်းဖြစ်သည်။ဤအမှုဖြစ်ရသည့်တူညီခြင်းမရှိချေ။ဟာဖီအမှုတွင်အောက်ပါအတိုင်းထုံးဖွဲ့ထားသည် The provisions in Order 22, Civil Procedure Code do not render it imperative for all that is of a deceased party to be added as Legal representative to enable the suit to proceed. If a person had been added as legal representative and no objection has been taken that person does not represent the estate, the proceeding of the court cannot be considered irregular simply on the ground that all the heirs of the deceased person have not been added. ဤအမှုတွင်ဒေါထားစိန်အားတရားဝင်ကိုယ်စားလှယ်အဖြစ်ထည့်သွင်းပြီးရင်တင်ပြစဉ်ကရှောက်ထားခံရသည်သည့်တစုံတရာကံကွက်ခဲ့ခြင်းမရှိခဲ့သည့်အလျောက်အထပ်ပါစီရင်ထုံးအရဥွှေအောင်းဤအော်ရတတာဖြစ်သူအားတရားဝင်ကိုယ်စားလှယ်အဖြစ်ထည့်သွင်းရန်ပြက်ွက်ခြင်းကိုအကြောင်းပြုပြီးအမှုကိုပါလက်ပေးရန်တောင်းဆိုရန်မတင်ချေ လျှောက်ထားသူဗမတရားဝင်ကိုစလေမြအပြည့်အစုံထဲ့သွင်းရေးမှလျှောက်ထားသူဤတာဝန်မဟုတ်၍လျှောက်ထားသူအနေဖြင့်စိတ်ငြိမ်စွာစောင့်ကြည့်ရမည်ဆိုသောအချက်ကိုမုံကြီးနယ်တရားရုံးကထဲ့သွင်းစဉ်းစားမှုမပြုခြင်းမှမှာရင်ချောင်းလျှောက်ထားသည်ဒေါ်ထားစိန်အားတရားဝင်ကိုစလေအဖြစ်ထဲ့သွင်းစီရင်လျှောက်ထားစင်ကတရားဝင်ကိုစလေပြည့်ပြည့်စုံစုံထဲ့သွင်းခြင်းမရှိချောင်တစ်ဖက်အမှုတယ်ကသိရှိလျင် ထိုင်တဲ့လူတရားယုံတို့တင်ပြရန်တာဝန်ရှိသည်အမှုအနိုင်ရရှိရ၏အတွက်စိတ်ငြိမ်စွာစောင့်ကြည့်ရမည်ဟုသောအယူအဆမှရှင်းမြန်းသည်အမှုကိုနိလန်တကြားစစ်ဆေးရ၏အတွက်ပြတ်ထန်းထားသောလုံထုံးလုံနီးများကိုအလွဲသုံးစားပြုရလဲရောက်သည်ရှင်အမှုသည်ဤရှေ့နေအနေဖြင့်လဲတာဝန်ပြက်ွက်ရရောက်သည်တရားမမှုတမှုတွင်တရားလို꽌လွန်သောအခါ အမွေစားအမွေခံတအူးထပ်ပူ၍ကြံရည်တီတွင်အားလုံးကိုတရားဝင်ကိုစလဲအဖြစ်ထည့်သွင်းခြင်းမပြုလျင်အမှုတစ်ခုလုံးရက်စဲခြင်းရှိမရှိဆိုသောအချက်မှာအမှုဤဖြစ်ရအပေါ်တွင်မူတည်ပေသည်ဒေါ်ဖြန်းဥတင်ရွှေပါနှင့်အမှုတွင်တိုင်းတရားရုံ၌အယူခံတရားပြိုင်ဥမှှာတီဒီဂရီရရှိခဲ့သည့်အလျောက်၎င်းွယ်လွန်သွားသောအခါဒီဂရီအကျိုးခံစားခွင့်များကို အမွေဆက်ခံခွင့်ရှိသောဇနီးဒေါ်ခင်စိန်နှင့်တာမောင်ချင်ဝင်းတို့ရရှိမိဖြစ်သည့်ထို့အပြင်1960ပြည့်နှစ်နှင့်မြို့ပြဆိုင်ရာငှားရမ်းခကြီးကြပ်ရေးအုပ်ပဒေပုံမှနှစ်ကားငယ်အရသူတို့သည်ဒေါ်ဖြန်းတို့၏အင်ရှင်မယားအဖြစ်တို့ရောက်ရှိသွားကြသည်ဒေါ်ဖြန်းတို့သည်ဒေါ်ခင်စိန်အားစီကန်းသက်ကာလအတွင်းဥမွှားဤတရားဝင်ကိုစလဲအဖြစ် သူတို့တင်သွင်းသောအယူခံမှုများတွင်ထည့်သွင်းရန်ပြက်ွက်သောကြောင့်ဒေါခင်စိန်အနေဖြင့်ခင်ပွန်းရရှိခဲ့သောဒီဂရီကိုအတည်ပြုတွင်အပိသက်အတည်ဖြစ်သွားလေသည်။ဒိုးဖြည့်ရာဒေါဖြန်းတို့သည်အယူခံတွင်မောင်းကျင်ဝင်းအပေါ်အနိုင်ရရှိစေကမူဒေါခင်စိန်သည်ဥမှှဤဇနီးအနေဖြင့်ခင်ပွန်းရရှိခဲ့သောဒီဂရီအားအတည်ပြုတွင်ထိခိုက်နိုင်ဖွယ်ရာအကြောင်းမရှိစေ။ဒိုးဖြည့်၍ဗဟိုတရားရုံးက မောင်ဂျင်ဝင်းအပေါ်တင်သွင်းသောအယူခံအသီးအကိုခွင်ပြူမည်ဆိုပါကလည်းအယူခံတရေလိုဒေါ်ဖြန်းတို့အဖိုးဒေါ်ခင်စိန်ကဥမွှားရရှိခဲ့သောဒီဂရီကိုအတီပြူသည့်အခါအချင်းဖြစ်ဥပစာများမှထွက်ပြေးရန်သာရှိတော့သည်ဖြစ်၍သူတို့အတွက်အကျိုးဖြစ်ထွန်းဖွယ်ရာအကြောင်းမရှိတော့သည်ဖြင့်ဒေါ်ဖြန်းတို့တင်သွင်းသောအယူခံမှုကိုဆက်လက်၍ဆောင်ရွက်လျင်အချင်းနှီးဖြစ်ရန်သာအကြောင်းရှိတော့သည်ဖြင့် ယူကံမှုအတိအသီမှရက်စဲသွားသည့်ဟုဗဟိုတရားယုံကကြောက်ယူဆုံးဖြတ်ခဲ့ခြင်းဖြစ်သည်။ဤအမှုတွင်ဥွှေအောင်ကအချင်းဖြစ်ဥပစာဤတုံးပုံတုံးပုံကိုမိမိပိုင်ဆိုင်သောမောဟကြီးညာဘေးစီရန်ဆွဲစုထားခြင်းဖြစ်သည်။လျှောက်ထားသူတင်ပြသည့်အတိုင်းဥွှေအောင်ကွယ်လွန်သောအခါဩရတတာဉာဏ်ရိပ်ပါမှုဒေါထားဆိုင်သည့်ဥွှေအောင်ဉာဏ်ရိပ်သောအမွေဤလေးပုံသုံးပုံကိုဆက်ခံခွင့်ရှိသည်ဖြင့် ဥရွှေအောင်ဆွဲဆိုသည့်အတိုင်းမှန်ပါလျင်ဥပ္ပစာဤလေးပုံတစ်ပုံကိုဒေါထားစိန်ကပိုင်းဆိုင်ခွင့်ရရှိမိဖြစ်သည်ဒို့ဖြစ်ရအမှုတွင်ဥရွှေအောင်ဤအောရတတာမပါဝင်စေကမူဒေါထားစိန်သည်အချင်းဖြစ်ဥပ္ပစာဤလေးပုံတစ်ပုံကိုပိုင်းဆိုင်ချောင်းတရားရုံးကကြီးညာပေးနိုင်သည့်ဖြစ်၍ ဥရွှေအောင်ဤဩရတသားကိုတရားဝင်ကိုယ်စားလှယ်အဖြစ်မထဲ့သွင်းုံမျှဖြင့်အမှုတက်မှုလုံးမှာရဲစဲသောရန်အကြောင်းမရှိချေ။ဤအမှုတွင်ပေါ်ပေါသောဖြစ်ရတို့သည်ဒေါ်ဖြံဥတင်ရွှေပါနှင့်အမှုတွင်ပေါ်ပေါသောဖြစ်ရများနှင့်မတူသည့်အလျောက်လျှောက်ထားသူဗမာတင်ပြချက်ကိုလက်ခံနိုင်ရန်အကြောင်းမရှိချေ။လျှောက်ထားခံရသူဤရှိနေက ဥွှေအောင်သည်အမွေစီမံခံခွဲပေးစီလိုမှုအပါအဝင်တတကွေများရလိုကြအောင်ဆွဲဆိုထားရာရှင်အမှု၌ဥွှေအောင်အမှန်တကယ်ဝေပုံစုရရှိမည်မရရှိမည်ကိုဒီဂရီမချမှတ်ရသေးသည့်ဖြင့်ဥွှေအောင်ဤဝေစုအနေဖြင့်တိကြားမရှိသေးကြောင်းဥွှေအောင်၌အောရတာတာရှိခဲ့ပါလျင်ရှင်ပြည်တနာမှဒေါတာစိန်နှင့်အောရတာတို့ဤပြည်တနာတာဖြစ်ကြောင်း ဩရတရှိတိတိုင်အောင်၎င်းသည်အမွေတစ်ခုလုံးနှင့်သက်ဆိုင်သူမဟုတ်၍၎င်းအာတရားဝင်ကိုယ်စားလှယ်အဖြစ်ထဲ့သွင်းရန်လိုအပ်မည်မဟုတ်ကြောင်းတင်ပြရှောက်ထားသည်တရားဝင်ကိုယ်စားလှယ်အစုံအလေးမထဲ့သွင်းခြင်းကြောင့်အမှုရဲစဲခြင်းရှိမရှိပြသနာကိုအမှုအကြောင်းအရာအားဆုံးဖြတ်ရမည်ဖြစ်သည်ဥွှရောင်ကအချင်းဖြစ်ပစ္စည်းများတွင်မိမိပိုင်ရေးပိုင်ခွင့်အရာသုံးပုံတစ်ပုံ အကိုဖြစ်သူဤအမွေဆက်ခံသူအဖြစ်ဖြင့်သုံးပုံတပုံပေါင်းသုံးပုံနှစ်ပုံရားထိုက်သည်ဟုအစိုးလှရတွင်အစိုးပြူထားသည့်ဖြစ်၍မှန်မှန်အစုံဖြတ်ပေးရမည်ဖြစ်သည်ရှင်အမှုအနေအထာအရာအမှုရစဲခြင်းရှိမရှိဆုံးဖြတ်ရန်ဖြစ်၍ဝေစုကိုတရားရုံးကမတတ်မှတ်ရသေးသည့်အချက်မှာဆက်ဆိုင်သောကိစ္စမဟုတ်ချေထို့ပြင်ဩရတာသည်အမွေပုံတစ်ရက်လုံးနှင့် တဆိုင်သူမဟုတ်၍၎င်းအားထဲ့သွင်းရန်လိုအပ်မည်မဟုတ်ဟူသောတင်ပြချက်မှာလေမှာရင်သည်ဥွှရွှေအောင်တွင်ဩရတတာကြံရစ်ပါမူအချင်းဖြစ်ပစ္စည်းတွင်စိုင်တင်တလောက်စိုင်မည်ဖြစ်၍သူအားတရားဝင်ကိုယ်စားလှယ်အဖြစ်ထဲ့သွင်းခြင်းမပြုပါကသူ၏ဝေစုနှင့်ဆက်လျင်းသည်။အမှုရဲစဲသွားမည်ဖြစ်သည်။ရှောက်ထားခံရသူကဥွှရွှေအောင်တွင်ဩရတတာရှိကြောင်းမပေါ်ပေါက်ပါဟုတင်ပြရှောက်ထားသည် မှုရဲစဲသွား၍ပလက်ဘေးရန်ရှောက်ထားခံရသူတင့်တွင်သောရှောက်လှ၌ဥွှရွှေအောင်တွင်ဩရတတာရှိကြောင်းပေါ်ပြထားခြင်းမရှိချေတရားဝင်ကိုစလေမပြေစုံချောင်းသာပေါ်ပြထားသည်ရှင်ဆွဆွဲချက်မှန်မှန်မှန်တရားလိုဘကဖြေချထားခြင်းမရှိ၍ဥွှရွှေအောင်တွင်ဇနီးဒေါ်ထားဆိုင်မှအပအချားအမွေစာအမွေခံကြံ့ရည်ချင်းရှိမရှိမသိရချေ ဤကဲ့သို့အချက်အလက်မစုံလင်ဘဲမူလယုံသည့်အမှုရယ်စဲခြင်းရှိမရှိပြည့်တနာကိုဆုံးဖြတ်ရန်မတင်ချေဝွန်ပြီနယ်တရားယုံသည့်ဥွှေအောင်တွင်ဩရတចัญရင်ချင်းရှိမရှိဒေါထားဆိုင်အားတင်ပြစေသင့်သည်ចัญရင်ချင်းရှိမရှိအငင်းပွားလျင်စုံစမ်းစစ်ဆေး၍အဆုံးအဖြတ်ပြုသင့်သည်ဤစီရင်ချက်ကိုအဆုံးမတတ်မီမှတ်ချက်ပြုလိုသောအချက်တစ်ရက်ရှိသည် ဥွှေအောင်ဤနေရာတွင်ဒေါတာဆိုင်အားစိက္ခန္တကာလအတွင်တရားဝင်ကိုစက်လေအဖြစ်ထည့်သွင်းပြီးဖြစ်ရာဥွှေအောင်တွင်အခြားအမွေစားအမွေခံကျန်ရစ်ကြောင်းတွေ့ရှိရပါကကာလစိက္ခန္တအုပ်ပဒိပထမဇယအမှတ်စဉ်181တွင်တတ်မှတ်ထားသောကာလအတွင်ကျန်အမွေစားအမွေခံများကိုတရားမကျင်ထုံးဥပဒေအမိန့်ဒီနီး30အရ ဥရွှေအောင်၏တရားဝင်ကိုယ်စားလှယ်များအဖြစ်ထက်မှန်ထဲသွင်းနိုင်သည်အထက်ဖို့ပြပါအကြောင်းများကြောင့်အီပြည့်စင်မှုကိုဇယိတ်နှစ်တက ्वा ပါလလိုက်သည်ရှေးနေကားကိုကြက်တရားတတ်မှတ်သည်